ရာဝီတိုင်းဒေသကြီးဝန်ကြီးချုပ်ဦးတမဝင်းဟာဒီကနေ့မနက်ပိုင်းကပတိန်တက္ကသိုလ်ဝင်းမိုးအောင်ငါအောင်ချောင်းအထိကွန်ကရစ်ခင်းချင်းကလာဘရိတ်ခင်းချင်းနဲ့လေဂျန်တက်ဆင်ခြင်းလုပ်ငန်းများဆောင်ရွက်နေမှုများကိုကြည့်ရှုစစ်ဆေးခဲ့ပြီးလွှတ်တာများမှတ်ကြပါသည်။ ဆလပီးတိုင်းဒေသကြီးဝန်ကြီးချုပ်ဟောင်းအမတ်တီအခြေခံပညာထက်တန်းကျောင်းမှာတက္ကသိုလ်ဝင်စာမေးပွဲစတ္ထမနေ့ဇီဝပိရပါဒရှင်နေ့ဘောဂပိရပါဒရဲ့ဖြည့်ဆို့နေကြတဲ့ကျောင်းသားကျောင်းသူများအားလှည့်လည်ကြည့်ရှုအားပေးပြီးပသိမ်ပြည်သူစေယုံကြီးမှာစေယုံတက်ရောက်ပြီးတက္ကသိုလ်ဝင်စာမေးပွဲဖြည့်ဆို့နေတဲ့ကျောင်းသူတဦးအားတွားရောက်တွေ့ဆုံအားပေးစကားများပြောကြားခဲ့ပါသည်။ အိနောပသိမ်ပြည်သူစေယောင်ကြီးမှာအပတ်စဉ်ပေါ်တော်ဦးနေမြမှာအယူအကျအစင်းနေကိုရင်ကပြန်လည်တန်ဆွမ်းရှင်ခွဲစိန်နဲ့မျက်စိပြင်ပလူနာများအားအထူးကုဆောင်ဝင်ကြီးများကကြည့်ရှုစစ်ဆေးကုသပေးလျက်ရှိရာလာရောက်ပြီးစေကုသမှုခံယူလျက်ရှိကြတဲ့လူနာများနဲ့ရင်းနှီးနှီးတွေ့ဆုံအားပေးစကားများပြောကြားပြီးစေယောင်အထောက်အကူပြုစေဆိုင်အားကြည့်ရှုစစ်ဆေးကလူနာများလူဝမ်းမဲ့စေဝါနဲ့စေပစ္စည်းများပြည့်စုံအားထရှိ
အမန်နေအခြေခံပြားထက်တန်ကြောင်းများတို့တွားရောက်ပြီးတက္ကသိုလ်ဝင်စာမေးပွဲစထမနေ့ဇီဝပိတာပါတာရှင်နေ့ဘောဝပိတာပါတာရဲ့ဖြစ်စုံနေကြတဲ့ចောင်းသားចောင်းသူများအားလှည့်လည်ကြည့်ရှုအားပေးပါရစေ။ Aladu, Nemi can sit a yema, see or dea guta be, Takato when some may be so needy. Zong tato, ah, do so abbe gabi, a macone, a chicken bia tatan zone, a machine, a chicken bia tatan zone yadu doya be, Takato when some may be satamani, Ziwa bida bada yeni, Boga bida bada ja, zong tato mia, eaten so a piso ni mumiago, lily tissue abbe be. Daddy daddy winti joga, zong tato mia, say eaten tazo, some may be so naji, Zama is also mumia, biwa be naji, lojo in case I am ya, two piu piu, some may ya, mata bari. Did the ring go, but the internet and I'll go my people turn up your body, shame.